Hi everybody, today we are going to look at 10 phrasal verbs with take, and I'm sure at the end of this video or after you study these 10 phrasal verbs today, you will be happy that you study them because they are very useful and very common both in our daily conversations and also in your workplace. ဒီနေ့ကြည့်မဲ့ဒီ take နဲ့တွဲတဲ့ phrasal verb လည်းအရန်ကိုအသုံးဝင်နေအရန်အသုံးများတဲ့ဟာလေးဖြစ်တယ်ဆိုတော့ဒီနေ့10လုံးကိုတည်တည်ချာချာလေးလေ့လာပြီးတော့မှကိုတကယ်သုံးတတ်လို့ရှိရင်တော့ဒီ daily conversation ဖြစ်ဖြစ်ကိုရဲ့လုပ်ငန်းခွင်တွေမှာစကားပြောတဲ့အခါမှာသူများပြောရင်လည်းနားလည်လာမယ်ကိုပို့ပြီးတော့မှလည်းပြောတတ်လာမယ်ပေါ့နော်ကိုရဲ့ vocabulary တွေပို့ပြီးတော့မှအဆင်ပြေလာမယ် so let's get started and the first word take afterနော်ဒီ take after ဆိုတာကဒီမိသားစုမှာဆွေမျိုးထဲမှာဖြစ်နိုင်တယ်သူတပိဒီမိသားစုထဲမှာရုပ်စင်တာဖြစ်ဖြစ်ဒီအကျင့်ချင်းပေါ့နော်ဒါဘယ်သူကဘယ်သူနဲ့စင်တာလဲအဖေနဲ့တူတာလားအမေနဲ့စင်တာလားဆိုတော့ဒါရုပ်ပိုင်းဆိုင်ရာဖြစ်နိုင်တယ်စိတ်ဓာတ်ပိုင်းဆိုင်ရာဖြစ်နိုင်တယ်အဲ့ဒါမျိုးကိုပြောတဲ့အခါမှာ take after နေရာဘယ်သူနဲ့တူတာလဲဘယ်သူနဲ့စင်တာလဲ right so for example she takes after her mother they are both calm and patient နော်သူမသူ့အမေနဲ့တထပ်သေးပဲသူ့အမေရောသူရောအများရန်စိတ်အေးအေးနဲ့အများရန်စိတ်ရှိတတ်တယ် so she takes after her mother they are both calm and patient I think I take after both my mom and dad both in appearance and also personality နော်အဖေနဲ့အမေနဲ့ဘယ်သူနဲ့စင်တာလဲမသိဘူး50-50စင်တာဖြစ်နိုင်တယ် like how about you who do you take after in your family and number 2 take back and let's look at some different examples with similar meaning เนาะဒီ take back ဆိုတာကသူ take back ဆိုတဲ့အတိုင်းပဲပြန်ယူတာဆိုတော့ပြန်ယူရဆိုတဲ့နေရာမှာဒီပစ္စည်းပေါ့နော်တကယ် physical ပစ္စည်းတစ်ခုကိုပြန်ယူတာဖြစ်နိုင်တယ်ဒါမှမဟုတ်အတွေးဖြစ်ဖြစ်အကြံတစ်ခုကိုသူများကိုပေးထားပြီးမှကိုပြန်ယူတာဒါမှမဟုတ်ရှင်ကိုပြောပြီးသားစကားကိုပြန်ယူတယ်ပြန်ရုပ်သိမ်းတယ်အဲ့ဒါမျိုးဆိုရင် take back ဆိုတော့အတိတ်ဘက်ကတော့စင်တူတာပဲဒါပေမဲ့ကိုသုံးတဲ့ situations ပေါ်မူတည်ပြီးတော့မှ take back ဆိုတာပြန်ယူတယ်ပြန်ရုပ်သိမ်းတယ်ဆိုတဲ့အတိတ်ဘက်So for example, the other day in the class, I gave the kids some bingo dice to play the vocabulary game. But after I gave them, they keep playing however they want. So I said, okay, class, I'm sorry, I need to take it back because you are not studying, you are just playing. So ဒီလိုမျိုးဒီ physical တခုခုကိုပြန်ယူတာပေါ့နော်ပစ္စည်းဒီမှာဆိုရင်ကလေးတွေကဟိုဒီ vocabulary မလုပ်ဘဲနဲ့ကိုစောနေတဲ့ခါကျတော့ကိုကအဲ့ဒါတွေကိုပြန်သိမ်းတာ right ပစ္စည်းပြန်သိမ်းတာ so I'm sorry I need to take it back ဆိုတော့ဒါ physically ပြန်သိမ်းတာဖြစ်နိုင်တယ် or there is a famous song that I like to sing like taking back my love right so ချစ်တာအရင်များတယ်ပေါ့နော် so I'm giving you too much so I'm taking back my love so it can also be that if you love too much if you have given someone too much you can take it back right so I'm taking back my love you don't deserve it or you can say I need to take back what I said earlier I didn't mean it အခုနပြောတဲ့ဟာငါပြန်ရုပ်သိမ်းတယ်အဲ့လိုပြောဖို့မရည်ရွယ်ခဲ့ဘူး I'm sorry or I need to take back what I said earlier I didn't mean it but you can't take back what you said that's why be careful before you speak right ကိုစကားပြောပြီးရင်ပြန်ရုပ်သိမ်းလို့မရအောင်ပြောပြီးသားစကားကျွန်းလို့ရှိရင်ပြန်နှုတ်လို့မရဘူးဆိုတော့မပြောခင်မှာတေချာစဉ်းစားရမယ်ကိုပြောပြီးလို့ရှိရင်ပြန်ရုပ်သိမ်းတယ်ဆိုတာမရဘူး so you can't take back what you said so be careful before you speak and number 3 take off 3 different meanings and number 1 take off ရဲ့ပထမ meaning ကဒီအင်ဂျီအဝတ်စားတွေချွတ်တာပေါ့နော်ဒါအုတ်ထုပ်ဖြစ်နိုင်တယ်ဖနက်ချွတ်တာဖြစ်နိုင်တယ်အဝတ်စားတွေချွတ်တာကို take off for example please take off your shoes before entering the house เนาะအိမ်ထဲမဝင်ခင်မှာဖနက်ချွတ်ပါ so please take off your shoes before entering the house or the second meaning ဒုတိယတစ်ခုကဒီလီရင်ပြန်တန်းတာပေါ့နော် so take off ဆိုတာကလီရင်စပြန်တာကို take off နဲ့အမြဲတမ်းသုံးလေးရှိတယ် so for example I usually close my eyes when the plane takes off နော်လီရင်စပြန်ပြီဆိုရင်ဒါမြေကြီးပေါ်ကနေစထွက်ပြီဆိုရင်တော့အမြဲတမ်းမျက်စိမိတ်ထားတယ် so I usually close my eyes when the plane takes off and the last meaning of take off เนาะဒီ take off ရဲ့နောက်ဆုံး meaning ကဒီစီးပွားရေးတစ်ခုခုမှာအောင်မြင်သွားတာမျိုးပေါ့เนาะခုန take off ဆိုတာလီရင်ပြန်သွားလို့မျိုးစီးပွားရေးမှာဒီရောင်းအားတွေကောင်းသွားတာဒီသူတို့လှုပ်ဆောင်တာကအောင်မြင်သွားတာမျိုးဆိုရင်လည်းဒီ take off နဲ့သုံးလို့ရှိတယ် for example his business took off after launching the new product เนาะသူက new product သူထုတ်လုပ်ပြီးတဲ့နောက်မှာသူ business ကတဟုန်ထိုးဆိုသလိုပေါ့နော်အောင်မြင်သွားတယ် right so his business took off after launching the new product
ဆိုတော့ take off ဆိုတာအင်ဂျီအဝတ်စားတွေချွတ်တာပြီးရင်လေရင်ပြန်တန်းတာ take off ပြီးရင်ဒီစီးပွားရေးမှာရောင်းအားတွေကောင်းသွားတာဒီစီးပွားရေးတွေအောင်မြင်သွားတာမျိုးကိုလည်း take off and number 4 take on two different meaning နော်ဒီ take on ရဲ့ပထမ meaning ကဒီတာဝန်တွေဖြစ်ဖြစ်ဒီ challenge တခုကိုလက်ခံတာမျိုးကိုလည်း take on for example I like to challenge myself so this month I'm taking on a 30-day learning challenge နော်ကိုအဲ့လို challenge ပြရတာကြိုက်တော့ဒီတစ်လကိုဒီရက်30ပေါ့နော် learning ဒီ vocabulary လေ့လာတဲ့တစ်ရက်ကို vocabulary ပဲနှလုံးကျက်ရမယ်ဆိုတော့30 days ရက်30ကြာတဲ့ challenge ကိုအဲ့ဒါကိုလက်ခံထားတယ်ကို challenge ယူထားတယ်ပေါ့နော် so this month I'm taking on a 30-day challenge of learning new vocabularies or the company asked me to take on the new project နော် company ကဒီနောက်လုပ်မဲ့ project အသစ်အတွက်ကိုတာဝန်ပေးတယ်ဆိုတော့တာဝန်ယူရလဲ take on so the company asked me to take on a new project and another meaning of take on is to employ เนาะဒီ take on ရဲ့နောက် meaning တစ်ခုကအလုပ်ခန့်တာပေါ့เนาะဒီဝန်ထမ်းတွေအသစ်ခန့်တာမျိုးကိုtake on employ ဆိုတဲ့နေရာမှာသုံးလို့ရတယ် so for example the company is taking on new staff due to increased workload เนาะ company မှာအလုပ်များလာတဲ့ခါကျတော့ဒီလက်ရှိအလုပ်သားတွေနဲ့မလောက်တဲ့ခါကျတော့ဝန်ထမ်းအသစ်တွေခေါ်နေတယ် so the company is taking on new staff due to increased workload and number 5 take over let's look at 3 different meanings เนาะဒီ take over ရဲ့ပထမဆုံး meaning ကဒီတာဝန်တွေရာထူးတွေအာဏာတွေကိုရက်ဆိုင်တယ်သိမ်းယူလိုက်တယ်ဆိုရင်ဒါအာဏာသိမ်းတာတို့တာဝန်ရက်ခိုင်းတာမျိုးဆိုရင်လည်း take over တယောက်ကယူလိုက်တယ်ပေါ့เนาะဒါမျိုးဆိုရင် take over and for example the government took over a lot of missionary schools in the past เนาะယင်းကဒီ government ကအစိုးရကဒီ missionary ဘာသာရေးကျောင်းတွေကိုလွှဲယူလိုက်တာဖြစ်နိုင်တယ်သိမ်းလိုက်တာပေါ့เนาะသူတို့ public school အနေနဲ့လုပ်လိုက်တယ် so the government took over a lot of missionary schools in the past and also the military coup takes over people's power เนาะစစ်တပ်ကဒီပြည်သူအာဏာသိမ်းနေဆိုရင်လည်း we use the military coup takes over people's power so if take over is by force is negative เนาะဒီ take over ကိုအဲ့လို force အနေနဲ့သုံးနေဆိုရင်ဟာဒါအဓိပ္ပာယ်ကမကောင်းဘူးเนาะbut the second meaning take over is to replace someone or to do something for someone เนาะဒုတိယ meaning take over ကခုနလိုပဲတယောက်ယောက်အတွက်ကိုလုပ်ပေးတာပေါ့เนาะတယောက်ယောက်အစားကိုဝင်လုပ်ပေးတာမျိုးဆိုရင်လည်း take over ဒီလုပ်ငန်းခွင်တွေမှာဆိုရင်လည်းကိုတကယ်ချင်းအလုပ်များနေတယ်သူမအားဘူးဆိုရင်ကိုကသူ့အစားလုပ်ပေးတာဆိုရင်လည်း take over so in that case it is a good one so for example your friend is so busy she is worried that she might not finish the project and she is busy she has to go somewhere so you can say don't worry I will take over for youငယ်ချင်းကိုပြောလို့ရတယ်နေ့အတွက်ငါအစားလုပ်ပေးမယ် right so don't worry I will take over for you so which is a good one and the last meaning of take over เนาะဒီ take over ရဲ့နောက်ဆုံး meaning ကအထူးသဖြင့်ဒီအတွေးပိုင်းမှာဆိုရင်ပြောလို့ရှိတယ်ကိုယ့်ရဲ့အတွေးတွေကပူပြီးကြီးမားလာတာပူပြီးတော့မှ important ဖြစ်လာတယ်ဆိုရင်ဒါကလည်း take over for example it's normal to overthink but don't let your negative thoughts take over เนาะဒီအတွေးလိုနာလိုတိုင်းမှာဖြစ်တတ်တယ်ဒါပေမဲ့ကိုယ့်ရဲ့ negative thoughts တွေကိုပူပြီးတော့ကိုယ့်စိတ်ကို negative thoughts တွေမလွှမ်းမိုးခိုင်းနေပေါ့နော်ဆိုတော့ဒီအတွေးပိုင်းမှာဆိုရင် take over ကပူကြီးလာတယ်ဆိုတော့ပူလွှမ်းမိုးလာတာ right so it's normal to overthink but don't let your negative thoughts take over so take over အဲ့လို force နဲ့ anari ရာထူးတွေသိမ်းတာဖြစ်နိုင်တယ်တယောက်ယောက်အတွက်အစားထိုးလုပ်ပြတာဖြစ်နိုင်တယ် and နောက်ဆုံးကအဲ့လိုအတွေးတွေဆိုရင်လည်းလွှမ်းမိုးလာတာမျိုးဆိုရင်လည်း take over and number 6 take up two different meanings and number 1 เนาะဒီ take up ရဲ့ပထမ meaning ကအချင်းယူရယ်နေရာယူရယ်ဒါဆိုရင် take up နဲ့သုံးလို့ရှိတယ် for example I want to get a bookshelf for my room but I know it will take up too much of my space so I can't เนาะဒီအခန်းထဲမှာစာအုပ်စင်ထားခြင်းနဲ့ဒါပေမဲ့အခန်းကသေးတော့စာအုပ်စင်ထားလို့ရှိရင်ကနေရာအရန်ယူမှာ so I want to get a bookshelf but I know it will take too much of the space in the room so I can't get it and also I would say editing video takes more time than making videos เนาะဒီ video လုပ်တဲ့ဆိုရင်လည်း video ရိုက်တာထက်ကဒီ edit လုပ်တဲ့အချိန်ကပိုများတယ် right so editing videos takes more time than making video
and another meaning for take up เนาะဒီ take up ရဲ့နောက်တစ်ခုကဝါဒနာအရာတစ်ခုကိုစပြီးတော့မှလှုပ်ဆောင်တယ်ဒါသင်ယူတာဖြစ်နိုင်တယ်သင်တန်းလေးတွေတက်တာဖြစ်နိုင်တယ်ကိုဟာနဲ့ကိုစပြီးလှုပ်ဆောင်တာမျိုးကိုလည်း take up so for example these days I am taking up knitting as a hobby เนาะခုတလို့ဒီချီထူးပန်းတိုးတာဖြစ်ဖြစ်ပေါ့နော်ဝါဒနာအရာစလုပ်နေတယ်ဒါ YouTube မှာကိုဟာနဲ့ကိုလေးလာတာဖြစ်နိုင်တယ်သင်တန်းလေးတွေတက်တာဖြစ်နိုင်တယ် so I am taking up knitting as a hobby so how about you are you taking up anything as a hobby and number 7 take away take away two different meanings again and the first meaning เนาะဒီ take away ရဲ့ပထမ meaning ကဒီ take away ဆိုလို့ပဲပစ္စည်းတစ်ခုကိုဖယ်ရှင်းလိုက်တာမျိုးပေါ့နော် take away လုပ်လိုက်တယ်ဆိုတာကဖယ်ရှားလိုက်တယ်ဒါမှမဟုတ်အနာရီဆိုရင်လည်းပျောက်ကင်းအောင်လုပ်လိုက်တယ်တခုကိုဖယ်ရှားလိုက်တယ်ဆိုမှတော့ပျောက်ကင်းအောင်လုပ်တာပေါ့နော် so for example I need to use this table can you take your books away please ဒီစပွဲသုံးချင်တဲ့စာအုပ်တွေဖယ်လို့ရမလား right I need to use this table can you take your books away please or if it is about sickness right ဒီအနာအရာဆိုရင်လည်းအနာရီပျောက်သွားအောင်လုပ်တယ်ဆိုရင်လည်း you can say this medicine will take away your pain เนาะဒီဆေးတောက်လို့ရှိရင်အနာရီပျောက်သွားလိမ့်မယ် so this medicine will take away your pain or this is true for all of us social media takes away a lot of my focus and attention เนาะဒီ social media သုံးပြီဆိုရင်ကိုယ့်ရဲ့ focus တွေအာရုံတွေကိုအများကြီးသူယူလိုက်တယ်ပေါ့နော်အများကြီးဆုံးရှုံးလိုက်ရတယ် so social media takes away a lot of my focus and attention and that is bad and another meaning of this take away we use it as a noun เนาะဒီ take away ရဲ့နောက် meaning ကို noun အနေနဲ့သုံးလို့ရှိရ take away ဆိုပြီးစလုံးတစ်ခုအနေနဲ့ပေါ့နော် so အဲ့ဒီ noun အနေနဲ့သုံးပြီဆိုရင်သူကဒီသင်ယူမှုပိုင်းဆိုရင်ဒါစာအုပ်ဖတ်တာဖြစ်နိုင်တယ် movie ကြည့်တာဖြစ်နိုင်တယ်ဒီ speech တွေနားထောင်တာဖြစ်နိုင်တယ်တခုခုရဲ့အဓိကပေးချင်တဲ့ message အဓိကပေးချင်တဲ့lesson ပေါ့နော်သင်ခန်းစာကိုပြောတဲ့အခါမှာဒီ take away ဆိုတဲ့စလုံးသုံးလေးရှိတယ် for example mistakes are not problems if you are willing to learn right so let me ask you what was your biggest takeaway from your last mistake เนาะဒီအမှားတွေဆိုတာကိုသင်ယူတက်လို့ရှိရင်အမှားတွေဆိုတာပြဿနာမဟုတ်ဘူးเนาะဆိုတော့ကိုပြီးခဲ့တဲ့ကိုရဲ့မှားခဲ့တဲ့အမှားကနေကိုသင်ယူတဲ့အဓိက message ကပါလေ so what was your biggest takeaway from your last mistake and I would say the biggest takeaway from this book is the importance of your daily small habit เนาะဒီစာအုပ်ကအထူးရေးပဲအဲ့ထဲမှာသူပေးချင်တဲ့အဓိက message ကတော့ကိုရဲ့နေ့စဉ်ဒီ small daily habit ပေါ့နော်ကိုရဲ့နေ့စဉ်လုပ်တဲ့ဒီအရန်သိငယ်တဲ့ habit လေးတွေရဲ့အရေးကြီးပုံပေါ့နော်ဆိုတော့ the biggest takeaway from this book is the importance of your small daily habit and number 8 take out two very similar but a little bit different meanings เนาะဒီ take out မှာအဓိပ္ပာယ်နှစ်ခုရှိရဒါပေမဲ့အဆင်တူတာပဲပေါ့နော်ဆိုပထမအဓိပ္ပာယ်က take out ဆိုတာကမြန်မာလိုဆိုရင်အစားအသောက်ဝယ်တဲ့အခါမှာပါဆယ်ထုတ်တာပေါ့နော်ဆိုင်မှာမစားဘဲနဲ့တနည်းအားမှာအိမ်မှာစားဖို့ဖြစ်ဖြစ်တနည်းအားမှာစားဖို့ take out လုပ်တာပေါ့နော်ပါဆယ်ထုတ်ခိုင်းတာမျိုးကို take out so for example at the restaurant you can ask each other or the waiter will ask you right are we going to dine in or take out ငါတို့ဒီမှာစားမှာလားဒါမှမဟုတ်ပါဆယ်ထုတ်မှာလား so you can ask are we going to dine in or take out dine in ဆိုတာကအမှထိုင်စားမယ် right take out or for a take out လုပ်မလား or you can say I'm going to order a pizza for a take out เนาะ pizza ကို take out ယူမယ်ပေါ့နော်ဒီမှာဆိုင်မှာမစားတော့ဒါပေမဲ့ pizza ကို take out အနေနဲ့ order လုပ်မယ် so take out ဆိုတာ now အနေနဲ့သုံးလို့ရှိရင်အဲ့လိုparcel ထုတ်တာပေါ့နော်အစားအသောက်ဝယ်တဲ့အခါမှာ or the next meaning is to invite someone or to bring someone out take out ရဲ့နောက် meaning တစ်ခုကတယောက်ယောက်ကိုဒါ date လုပ်တာဖြစ်နိုင်တယ်အပြင်ခေါ်တာပေါ့နော်အပြင်မှာစားဖို့ဖြစ်ဖြစ်သူနဲ့အပြင်လိုက်သွားဖို့ရင်အတွက်ခေါ်တဲ့အခါမျိုးမှာ take out so for example he took her out for dinner on their first date เนาะသူကသူတို့ရဲ့ first date မှာသူမကိုဒီ dinner စားဖို့ရအတွက်အပြင်မှာဖိတ်တယ် right so dinner သွားစားကြတယ် so he took her out for dinner on their first date or I want to take your family out for lunch မိမိသားစုအပြင်မှာနေ့လည်စာထွက်ကြွေးချင်တယ်နေ့လည်စာဖိတ်ချင်တယ် right so I want to take your family out for lunch and number 9 take in ဆိုတာကဒီ information တွေသတင်းအချက်အလက်တွေကိုဖမ်းယူတာပေါ့နော်ဖမ်းယူရစိတ်ထဲသိမ်းသွင်းတယ်ဒါမှမဟုတ်တခုခုနားလည်အောင်လုပ်တယ်ဆိုတော့ take in for example if you take in too much information you become overwhelmed and you don't take actions เนาะအခုဆိုရင် online တွေမှာဖြစ်ဖြစ်သင်ယူရမယ့်နေရာကအများများတယ်ဒါပေမဲ့ခါကြရင်ကအရန်သင်ယူတဲ့ဟာ information ကအရန်များပြီးတော့မှကိုက action လုပ်ဖို့ရအတွက်အရန်ဝင်ပြီးတော့ပေါ့နော်အရန်များတယ်ဆိုပြီးတော့မှ action ကမယူမိဘူး so when you take in too much information you become overwhelmed and you don't take actions ဆိုတော့ information ဆိုတာလေအရန်သိတိုင်းလေ action မလုပ်လို့ရှိရင်ဘာမှမထူဘူးဆိုတော့ don't
take in too much information than you need ကိုလိုအပ်တာထက်တော့ take in မလုပ်တာကောင်းတယ် and of course these days there are a lot of things to take in online เนาะအခုဆိုရင် online မှာက take in လုပ်စရာအများကြီးရှိတယ်ဆိုတော့ကဟိုသတင်းတွေဖြစ်ဖြစ်เนาะကိုအသိပညာဖြစ်ဖြစ် information knowledge a lot of things that you can take in เนาะစိတ်ထဲသွင်းမှုဖြစ်ဖြစ်အဲ့လိုသိအောင်လုပ်တာဖြစ်ဖြစ်ပေါ့เนาะ so these days there are a lot of things to take in online and also students are listening to the teachers but they are not really taking anything in ကျောင်းသားတွေရဲ့တဘာဝပေါ့နော်ဆရာမစာတင်နေတာကိုနားတော့ထောင်နေဒါပေမဲ့စိတ်ထဲမှာဘာမှမသိမ်းသွင်းဘူးဘာမှနားမလည်ဘူး so students are listening to teachers but they are not really taking anything in and right now I hope you are taking in something from this video a video တာကြည့်နေတယ်ဒီ video ကြည့်ပြီးတော့တခုခုသင်ယူမယ်တခုခုကိုသိမ်းသွင်းနိုင်မယ်လို့တော့မျှော်လင့်နေ right so I hope you are taking in something today from this video and the last one take apart and let's look at two similar but different meanings you take apart ဆိုတာကသူ take apart ဆိုတဲ့အတိုင်းပဲ apart လုပ်လိုက်တယ်ဆိုတာကခွဲလိုက်တာပေါ့နော်ဆိုတော့ပစ္စည်းတစ်ခုခုဆိုရင်သူ့အပိုင်းနဲ့သူပြန်ခွဲလိုက်တာဥပမာဖုန်းပြင်ချင်တဲ့သူတွေဆိုရင်ဖုန်းပြင်သမားတွေကသူတို့ဖုန်းပြင်ရဖို့အတွက်ဆိုရင်သူ့အပိုင်းနဲ့သူတီတီချာချာလေးပြန်ခွဲပြီးမှကြည့်ယူရတယ် right so for example he needed to take the engine apart and see what was wrong နော်သူဒီကားဆိုရင်လည်းကားဘာဖြစ်တာလဲသိဖို့ရတော့က engine တွေကိုသူ့အပိုင်းနဲ့ကိုအရင်ဆုံးဖယ်ထုတ်လိုက်ရတယ် right so he needed to take the engine apart and see what was wrong and also the teacher took my essay apart with detailed feedback เนาะဒီဆရာမကဒီကိုရေးထားတဲ့ essay PP paragraph ကိုကြည့်ပြီးတော့မှ take apart ဆိုတာတည်တည်ချာချာလေးသူ့အပိုင်းနဲ့သူ introduction ပိုင်းကဘယ်လိုရှိတာ body ပိုင်းကဘယ်လိုရှိတာ conclusion ပိုင်းကဘယ်လိုရှိတယ်ဆိုတာကိုတည်တည်ချာချာလေး feedback တွေနဲ့ကိုခွဲခြမ်းစိတ်ဖြာပြီးတော့မှရှင်းပြတယ်ပေါ့နော် so the teacher took my essay apart with detailed feedback or I can say nothing can take us apart เนาะဒါလို relationship ဆိုရင်လည်းအဲ့လိုမျိုးပဲဘယ်အရာမှကိုယ်တွေကိုခွဲလို့မရဘူးဆိုရင်လည်း you can say nothing can take us apart or nothing will take us apart well these are the 10 phrasal verbs with take that we just studied today and like I said these are very useful so if you know how to use them properly it will help you a lot in your daily conversations and in the next video we are going to study another set of useful phrasal verbs like this so stay tuned for that and thank you for studying with me today and God bless you all bye